अच्छे से मैरिज हम लोग जवान मैरिज हैं तो न था न खुलने मामी नहीं आ रहे सोमवार तो आके आ रहे अरे जवान मामा तो यहाँ मजवा न था न कुली में मेरे सोमवार भी नहीं था मासे लोशन จังหวะคุณอาพี่เสียมาเกี่ยวเชื่อป่าเลยจังหวะเกี่ยวกับพี่ก็จังหวะเสร็จแล้วเอาตัวพี่เข้ามาสู่ลูกเชนจังหวะตัวอาพี่ตื่นแล้วปัดเตะเลยประมาณสองนาทีจังหวะเต็มเลยแต่คุยอะไรจังหวะสั่นเลยจังหวะมองนี่อาสู่ลูกเชนเลยเสร็จแล้วเอาตัวกูเรียนอะไรมาตัวลูกเรียนมาเต็มเลยเสร็จแล้วเอาตัวมาตัวที่มีอยู่ได้ตัวไม่มีอาจารย์เสียมาล้างสั่นเลยแล้วมีตัวจุ้ยด้วยค่ะมั้ง มาเลยค่ะมาตัวมองนี่อาเซียนเอาหน้าไปยอดตัวมาโคเรียนอะไรเงี้ยมาลูกลูกเพียงยาร์เพียงเช่นจีจูเราจะมาเรียนสูตรเชนมาลูกมาเลยเสร็จแล้วเปลี่ยนเป็นยาเต็มเพียงยาร์เลยแต่กูดูแต่เพียงยาร์เลยเราจะมาเซียนเอาหน้าค่ะมาจะมาไม่มีอะไรอาเปียจะมาเลยตัวนับพิเศษในเซ็นเพียงยาร์เลยค่ะมาตัวนับพิจังจังละสูตรจะมาตัวนับพิจังปัตเตอร์เลยปัตเตอร์เพียงค่ะมาสูตรเชนจะมาตัวนับพิเศษมาเพียงยาร์เลยค่ะมาที่รู้เนี่ยจะมาลูกลูกเนี่ยจะมา ยี่มาลีอะไรแต่ตัวเองเสร็จแต่เดี๋ยวมองนี่อะไรน่ะลงลูกพี่เราจะแจ้งมาเกี่ยวกับคำว่าตัวเล็กจังหวะตัวพี่เราตัวเองน่าจะได้แล้วจังหวะตัวนับพี่เสียมาพี่เบียร์คำว่ารู้ไหมจังหวะเสียงมาลูกจูดีเลยวันนี้คำว่ามีเกณฑ์เนี่ยยี่มาลีเนี่ยเป็นยี่มาลีเนี่ยจังหวะตัวนับพี่แต่คะแนนไว้จังหวะจังหวะโฮสเทลเนี่ยเลยสำหรับแล้วพี่เราคำว่าจังหวะลงลูกได้คำว่าเลยนี่ย้อนยาวจังหวะประมาณมาสูงเช่นเป็นเสียงอะไรลงได้เสียงอะไรลงได้สุดเล
ပြတ်တစ်ဖက်တက်နေတော့ကျွန်တော်တို့အလုံးကပြန်လာတဲ့ခါမှာဆိုကျွန်တော်တို့တော့အစင်းနဲ့ခြင်ထားကျွန်တော်တို့ခန္ဓာကိုတော့ဖွင့်ဖို့ရန်အတွက်ပြီးလို့ရှိရင်အဲ့လိုမျိုးနဲ့စေကန်းစေးုံကြီးပြီးမှလုံးလို့တဲ့ခါမှာအဲ့လိုမျိုးနဲ့ကျွန်တော်တို့လုံးချုပ်ပြီးတော့ဒီကျွန်တော်မိမိဆုံးသွားပြီးတဲ့ခါကျွန်တော်စဉ်းစားတယ်တကယ်ချင်းပြောက်ကသူတကယ်ချင်းကြီးတော်တော်များများဒီစင်ကာပူထွက်လာပြီးတော့အလုံးလာတဲ့ခါမှာနင်းလက်လာခဲ့ပါလားလို့သူတို့ပြောတယ်သူတို့လာတဲ့ခါမှာသူတို့နတ်စင်းဖုံးနေမှာလုံးရတယ်ကျွန်တော်လည်းဆုံးမစဉ်းစားတော့နတ်စင်းဖုံးမှာလုံးရကောင်းတယ်သူတို့တွေကပြောတဲ့အပေါ်မှာဆီယမရင်းနဲ့အောက်ထပ်ဆင်းလိုက်လို့ရှိရင်အလုပ်ကရောက်ပြီပေါ့နော်အာစင်ကာပူနိုင်ငံချောင်းတို့တစ်ခါမှမရောက်ဘူးစင်ကာပူရောက်တယ်ဆိုလို့ရှိရင်လည်းအလုပ်ပဲကားမစီးရတဲ့နေရာအလုပ်ကိုတရားတခြားမသွားတဲ့နေရာမိမကအလုပ်မျိုးလုပ်လို့ရရင်တော်ပြီဒါပေမဲ့ကျွန်တော်ကဘာမှညီမနေနဲ့ကျွန်တော်ကဖက်စီခံမှာတောင်းထမ်းဆောင်တယ်ဖက်စီခံတူလာပြီဆီယမတယောက်ဖြစ်တယ်အဲကျွန်တော်ရဲ့လုပ်ငန်းနေရာအကုန်လုံးကလည်းတွေ့ကြုံရတယ်ဖက်စီခံမှာပဲရှိတယ်ကျွန်တော်လုပ်လို့တော့9နှစ်ပတ်မှပြီပေါ့ဖက်စီခံမှာကြီးပဲကျွန်တော်ဝက်ထက်မှာအလုပ်ကိုကျွန်တော်သိမရှိဘူးကျမကမအတွေ့အကြုံမရှိဘူးအဲ့တော့ခါကျကျမလည်းလက်ကြောက်တာပါလဲဆိုဝတ်ထည့်ကအတွေ့အကြုံတွေဝတ်ထည့်ကအလုပ်တွေကျမသိမကျွမ်းရှင်ဘူးလာမယ်ခွဲမယ်ဟိုပြီးလို့ရှင်ခွဲပြီးလူနာပြန်သွားမယ်အဲ့လောက်ပဲကျမဆိုတဲ့ခါကျတော့ကျမဖျားသခင်ကိုဆုတောင်းတဲ့ခါမှာဘယ်လိုဆုတောင်းလဲဆိုဖျားသခင်ဒီဖျားသခင်ရဲ့ခြင်းတွေဒီနိုင်ငံကြောက်လာတဲ့ခါမှာဖျားသခင်တမျိုးနဇင်းဖုံးမှာပဲတန်းလို့ရမယ်ခိုးကြီးတွေဖိုင်းတွေကျမသွားပြီးပြုစုတော့မယ်ပေါ့နော်ကျမတို့တွေကိုပြုစုမယ်ဖျားသခင်ရဲ့အမ်အလိုရနဲ့လည်းမြည်တယ်ဘောနော်ဖျားခင်မြစ်တာကိုဖျားမယ်ဆိုကျွန်တော်အဲ့လိုမျိုးပဲဆူတောင်းရတဲ့ခါကျဖျားကိုလည်းဆူတောင်းတယ်ဘောရောတမိသွားမယ်နော်တမိကိုဟိုကနိုင်ငံသားကိုတမိဆူစင်ကာပူကိုသွားမယ်တကယ်ချင်းပြောရင်သူ့မှာတယောက်ပဲဒီစနေစင်းဟောမှာလောက်တဲ့တောင်သွားငါသွားလို့ရှိရင်နင့်ရဲ့စာရွက်စာတမ်းတွေယူသွားပေးမယ်လေပြင်ကိုရောက်လို့ရှိရင် agent နဲ့သူအပ်ပေးမယ်ဆိုတော့ကျွန်တော်လည်းစာရွက်စာတမ်းတွေရောတက်ပုံတွေအကုန်လုံးပေးနှုတ်လိုက်ခုနလရှစ်လတနည်းလိုက်ဒီကုန်လို့ကျွန်တော်အဲ့ချိန်မှာဖျားခင်ကိုဆူတောင်းနေဖျားခင်တမိကိုပို့ပါသူတို့ချက်ပို့တယ်တမိကိုချက်ဘယ်လိုမှပို့သေးရလဲဘောနော်ပို့တော့ဆူတောင်းတယ်ကျွန်တော်ဒီလိုပဲခုနပြောလို့မျိုးပေါ့နော်ဖျားသခင်ရဲ့အချိန်ကိုစောင့်ရတယ်ဆိုတော့ကျွန်တော်တို့ကစောင့်ရတယ်ဒါပေမဲ့ကျွန်တော်တို့ကဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဒီခွဲစိတ်ထမ်းမှာရှိတယ်အမရဆိုလို့ရှိရင်ဒီသွားငငယ်ပြည့်နေသွားပေါ့နော်ငါတို့တော့ကြည့်ပြီးသွားတော့ဆိုတော့သွားမယ်သွားမယ်ပေါ့အဲ့လိုမျိုးပဲနေရနောက်ကျတော့လာလို့ရှိရင်ခွဲစိတ်ဆရာကိုယူနေတာပြောတယ်ဆိုဟေးယူမင်းနေမသွားသေးဘူးလားငါကြားရတယ်သွားမယ်လို့ပြောတယ်ပေါ့နော်ဒီတငယ်ချင်းတွေဆိုခုမှရောက်နေပြီငါပဲဖုန်းချောင်းမှာတွေ့ခဲ့တဲ့စက်ကတလူလေးနဲ့ကြာအဲသူကလည်းအဲ့လိုမျိုးပြောနေမသွားသေးဘူးလားအဲအဲ့လိုမျိုးတွေနဲ့သူကစတော့လည်းမစားတဲ့ခါကျကျွန်မလည်းဖျားသခင်ကိုသူများလည်းအဲ့လိုမျိုးပြောတယ်ခဲတော့ကမပြောဘူးသူကတော့အမတွေကပြောနေတယ်သွားချင်တယ်ဘောနော်ဖျားသခင်ကလို့သူကမပို့ရနဲ့ကိုရောဘောနော်တမီးသွားချင်တယ်အဲ့လိုမျိုးပဲချိန်လုံးပဲကျွန်မအဲ့လိုမျိုးဆူတောင်းနေတဲ့ခါမှာဒါပေမဲ့ကျွန်မကဖျားသခင်ရဲ့အချိန်ကိုကျွန်မသတိမထားဘူးဒါပေမဲ့ဒီလိုမျိုးနဲ့ရောက်လာတဲ့အခါမှာကျွန်တော်အတူတူနဲ့ပြောလို့ရှိရင်2006ခုနှစ်မှာကျွန်မစင်ကာပူရောက်ခဲ့တယ်။ရောက်ခဲ့တဲ့အခါမှာဆိုလို့ရှိရင်လည်းဒီလိုရောက်လာရဲဆိုတော့ကျွန်မစစ်စာတယောက်ကနေပြီးတော့မှသူကကျွန်မရဲ့ရှောင်းလာတယ်ကိုသူတွေ့ရတယ်။တကယ်ချင်းကနေပြီးတော့မှသူတစ်နှစ်လောက်ရှိတဲ့အခါကျတော့သူ agency ကိုတောင်းအပ်မယ်ဆိုကျွန်မဆက်ရဆက်ရနေကြပြီးတော့သူသွားတဲ့အခါမှာသူဘာယူမှတွေ့တယ်လို့ပြောတယ်။အဲ့မှာစစ်စာကဘာလဲလဲလို့နေတော့ဒီအဲ့ဆာရဆာဟဲ့ဒီဥစ္စာငါတိပဲပဲပေါ့နော်။ကျွန်တော်တို့ nursing school မှာစစ်စာကျွန်တော်ရဲ့ဆီယမ်မဖြစ်ခဲ့ဆိုတော့
အေးငါလုတ်ပေးမယ်လေငါ့ကိုပေးလိုက်ဆိုဒီမှာကြွားရွှေပါဒီဘာလို့ဆိုတော့ကျွန်တော်ဦးလေးတယောက်ကဒီမှာလုတ်လုတ်နေတယ်လုတ်နေတဲ့ခါမှာဦးလေးကဖုန်းဆက်တယ်အဲ့စစ်စာတယောက်ကဖုန်းခေါ်တယ်ကျွန်တော်ဦးလေးရဲ့ဖုန်းနံပါတ်တီးတော့ပေးလိုက်တော့ဆိုတော့အာသမီးရဲ့ဆီယမ်မလို့ပြောရဟုတ်လားဆိုတော့အေးဟုတ်တယ်ပေါ့နော်အဲ့ဒါသူကတုတ်ပြမဲ့ပြောရင်းနဲ့ဒီမှာသူဟိုစား business ခေါ်မယ်ပေါ့ဆိုကျွန်တော် business နဲ့ရောက်တယ် business နဲ့ရောက်လာ break မှာဆိုလို့ရှိရင်သူကစားရတဲ့လမ်းတွေပြကျွန်တော် Glen Gate Hospital မှာကျွန်တော်ကိုပို့ကျွန်တော်ဆိုး hospital ဆိုကျွန်တော်ကြောက်လို့ sister ကျွန်တော်မတော်ရင်ပေါ့နော်ဆေးရုံမှာမတော်ရင်နင်းလို့ဆောင်ဖြစ်နေပေါ့နော်ဘာမှကြောက်ဆရာမလို့ငါတကယ်ချင်းပြအပိုက်မှာရှိတယ်ဆိုဒီမှာသူကပို့ရတဲ့ခါကျကျွန်တော်ကိုတော့အဲ next manager ကြီးကလည်းကျွန်မ interview ထိုင်တယ် interview ထိုင်ရတဲ့ခါမှာသူကကျွန်မကလည်းဖျားမဲ့ဆူတောင်းတယ်ဖျားခင်ပါလို့ရှိတယ်ကျွန်တော်မသိဘူးကိုရောရဲ့လိုတော့အတိုင်းပဲကျွန်မကိုကိုရောရှင်လမ်းပြပါဆိုပြီးတော့ကျွန်မအစဉ်အမြဲပဲကိုရောဆက်ကတ်တယ်ကျွန်မအဲ interview ရဲ့ interview assistant ရဲ့ကြိုက်တယ်ဆိုပြီးကျွန်မကိုဆက်ဝဲဖြေပေးတယ်လည်းအဲသူနာပြုအဲ nursing ပုံမှာကျွန်မကိုဆက်ဝဲဖြေပေးတဲ့ခါကျကျွန်မအောင်သွားတယ်ဆက်ဝဲကိုလည်းအောင်သွားတဲ့ခါမှာကျွန်မဒီမှာ passport တစ်ချိန်လုံးတစ်ချိန်လုံးတိုးနေရကျွန်မကိုလေတလာပဲပြိမယ်နလာပြိမယ်နလာပြီးတော့ရှင်တိုင်းဆောင်ဝဲပြရမယ်ဆိုစစပြတော့ဆောင်ဝဲပြရမှာလေဆောင်ဝဲပြပြီးနေပြန်နေတဲ့ပြန်ပြီးမှပြန်လာခဲ့တဲ့အောင်မမရဘူးအောင်စင်းရဲ့တပတ်ဆိုဖရက်တာဒီမှာပဲနေမှာဖြစ်ပါဆိုစစလည်းကျွန်တော်မလေးရှားရှောင်းမိုးတွေပါတယ်တော့လို့မျိုးပြောသူကမလေးရှားရှောင်းမိုးတာပြောတယ်ကျွန်မကမနေ့ကပတ်စပတ်ကုန်တော့မယ်သူကအခုချိန်ဒီဘာမှမလုပ်အောင်စင်းရလည်းမဆောင်ဆက်အဲတနည်းလို့နေညမှာကျွန်တော်အောင်နေဆိုတဲ့အကြောင်းပြောလာတဲ့ခါမှာစစကကျွန်မလည်းအញ្ញမ်းဝမ်းလာတယ်သူကတအားပြောတယ်ပြောပြတဲ့ခါကျွန်တော်ရောက်သွားတော့အဟိတ်ရှာနဲ့တော်တော်အိတ်ရှာနေပြောမှသူကဘာပြောလဲဆိုကျွန်တော် watch မှာသူတို့စစ်စားနေပြီးတော့မှသူတကယ်ချင်းရှိရစီမှာ watch မှာပြောတာဒါပေမဲ့ကျွန်မရဲ့ဝန်ဆောင်ကိုကြည့်လိုက်တဲ့မှာ testimony နေရတယ်ဘုံက classic ခန်းဆိုတော့ဒီ classic ခန်းကိုဝါဒနာမပါဘူးလားဆိုတော့ကျွန်မဝါဒနာပါတယ်ဒါပေမဲ့နည်းနည်းတော့ကြောက်တယ်ပေါ့နော်ဒါပေမဲ့ပြားတကယ်ရှိတဲ့ကျွန်မလုံးမယ်ဆိုတော့ခါကြတော့မှာ classic ခန်းမှာရောက်သွားပြီးတော့ classic ခန်းမှာလည်းကျွန်တော်တို့လည်းယုံကြည်သူများလည်းရှိတယ်ကျွန်တော်တို့ right မှာဒီညီမကိုရဲ့ညီမဒီငန်းလေးလည်းတွေ့ရတဲ့ခါမှာကျွန်မအဲ့မှာအလုပ်ကိုအစပိုင်းမှာတော့ terror strike ဖြစ်တယ် strike ဖြစ်ပေမဲ့လည်းကျွန်တော်နောက်ပိုင်းကျတော့ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်ခုချိန်ထိတော့ကျွန်တော်လုပ်တဲ့ချောင်းနေလောက်ရှိပြီကျွန်တော်အဲ့မှာလုပ်နေရင်းနဲ့ကျွန်တော်ဘာပြောချင်လဲဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာအရာဆိုလို့ရှိရင်ကျွန်တော်တို့ဖျားသခင်ရဲ့အချိန်ဆိုတာရှိတယ်ကျွန်တော်တို့မသိဘူးကျွန်တော်တို့မျှော်မှန်းထားတာလေးကနည်းနည်းလေးပဲဖျားသခင်ကဒီချက်မကအများကြီးတားတဲ့နေရာကိုကျွန်တော်တို့လည်းပို့ပေးတယ်အဲ့လိုမျိုးကျွန်တော်လုပ်လာတဲ့ခါမှာဆိုလို့ရှိရင်ကျွန်တော်ဆံဝဲတွေဖြေဖို့ရတဲ့ sister ရဲ့တိုက်တွန်းနဲ့ကျွန်တော်ဆံဝဲတစ်ခါနင်းနေတော့မကြမ်းဆံဝဲပြရမယ်ဆံဝဲပြရမယ်ဆိုကျွန်မဆံဝဲပြရမှာကြောက်ပြန်ပြီဘာလို့ဆိုကြားလာဒီ register list ပြတဲ့ခါမှာကြားတယ်ရော register ဟိုကိုစားကြားဒီကကြားလဲကျွန်မကြောက်ဒါပေမဲ့ပြောရတဲ့ခါကျတော့ဖြေဆိုဖျန်းကြီးကိုရောပါရင်ကျွန်မပါမဆိုလို့ရှိကျွန်မလုံနိုင်တယ်ကျွန်မပါမဆိုလုံနိုင်တယ်ဆိုကျွန်မဆူတောင်းပြီးဖြေတယ်ကျွန်မဆံဝဲအောင်ပါတယ်အဲအောင်ဝဲပြခါမှာကျွန်မတို့ခဏတို့ခါပါပြောလဲဆို sister ရဲ့နေတော့ advance list ပြဆိုကျွန်မတို့ခါကြောင်းတက်ခိုင်းမယ်ဆိုကျွန်မကြောင်းတက်ခိုင်းမယ်အောင်ကြောင်းတက်ခိုင်းတော့လေကိုလာကျွန်မအထူးဒီ periodic nursing နဲ့ပတ်သက်ပြီးတော့ခါကြတော့မှဒီကျွန်တော်ပါဝေး college မှာပဲကျွန်တော်တို့ကျောင်းတက်ခိုင်းတယ်တက်ခိုင်းပြီးတော့ခါကြတော့ကိုလာလာစာနဲ့ကျွန်မဟာဆိုလို့ရှိရင်ဘလို့မလို့ရပဲနဲ့ပေါ့နော်ကျောင်းဒီတောက်ထောက်သွားပြီးတော့ခါကျွန်တော်တို့ဒီ full time နဲ့ကျွန်မကျောင်းတက်ခွင့်ရတယ်ဒါဟာဆိုလို့ရှိရင်ခုနပြောသလိုဖျားသခင်ရဲ့ Jesus ရောကျွန်မရဲ့အသက်တာမှာဖျားသခင်ရာဆိုလို့ရှိရင်မိခင်ဖခင်နေမရှိတော့ပေမဲ့လည်းကျွန်တော်တို့ကဖျားသခင်ရဲ့အသက်တာထဲမှာနေ့စဉ်ကျွန်မဟာဆိုလို့ရှိရင်ဘလို့လဲဆိုတော့ပြန်ပြီးခင်ဗျာနော်ညမောင်ပြုတ်ပြတော့ခါကြမှာပဲအသက်ရှင်နေပြီလို့ရှင်ဘုရားသခင်ကိုကျွန်တော်လုပ်တဲ့အရာတိုင်းမှာအရင်စကတ်နေတယ်မနက်ခင်းမိုးလင်းလာတဲ့တကယ်နဲ့ကျွန်မဘုရားသခင်ကိုအသက်တာကိုတနေ့တာအတွက်စကတ်တယ်ပြီလို့ရှင်လုပ်တဲ့မြအရာတိုင်းမှာဆိုလို့ရှင်လည်းဘုရားသခင်ပြပါရှိဖို့ဘုရားသခင်ကိုစကတ်တဲ့အခါမှာအချိန်ရွေးစရာလည်းမလိုဘူးကျွန်တော်တို့အချိန်မြဲစကတ်ဖို့ဘုရားသခင်ထံမှာခူလုံဖို့ရတဲ့ကျွန်တော်တို့ဒီအလေးချင်းရှိဖို့လိုတယ်ဘုရားသခင်ကိုအချိန်တိုင်းနေရာတိုင်းမှာဘုရားသခင်ကိုဦးထိတ်ထားတဲ့အခါမှာဆိုလို့ရှင်ကျွန်တော်ရဲ့အသက်တာမှာဘုရားသခင်ကဦးဆောင်သွားတာဖြစ်တယ်။နောက်ပြီးတော့ကျွန်တော်ဘာပြောချင်လဲဆိုလို့ရှင်ဘုရားသခင်ကအခုကျွန်တော်တို့ပြောရတဲ့မိမမရှိတော့တဲ့ဆိုပေမဲ့လည်းကျွန်တော်တို့ပါဆိုလို့ရှင်ဘုရားသခင်ကမိမနေရာမှာကျွန်တော်တို့အဖေလိုပဲကျွန်တော်တို့အမေလိုပဲအခုချိန်ကြည့်တော့မှာဘုရားရှင်ကဆိုလို့ရှင်ကျွန်တော်တို့အနားမှာအများတန်းရှိပြီးတော့တွန့်တင်နေတယ်အဲ့တော့ကျွန်မခံစားရတယ်ခံစားရတာဘယ်လိုခံစားရလဲဆိုလို့ရှိရင်နှုတ်ဘက်တော်ဖတ်ခြင်းအားဖြင့်ခံစားရတယ်ဘုရားသခင်ကျွန်တော်တို့ကိုသွန်သင်တယ်မိဘတွေသွန်သင်တယ်လို့ပဲလောကမှာရှိနေတဲ့မိဘတွေသွန်သင်တယ်လို့ပဲဟိုလမ်းကိုမသွားနဲ့ဒီလမ်းကိုမသွားနဲ့ဟိုမှာမလုံနဲ့ဒီလိုနေရမယ်လူတွေနဲ့ဆက်ဆံတဲ့ခါမှာဘယ်လိုဆက်ဆံရမယ်ဆိုတော့ဒါပေမဲ့ကျွန်တော်ကလူသားဖြစ်တဲ့ခါမှာဆိုလို့ရှိရင်တစ်ခါဒီကျလို့ရှိရင်စိတ်လိုက်မှာမှလည်းတော့ဒါအဲ့လိုမျိုးပေါ့နော်ဟိုလုံမိတာတွေရှိတယ်ပြောမိဆိုမိတာရှိတယ်သူဘာနဲ့ဆက်ဆံတဲ့ခါမှာအဲ့ဒါတွေကဆိုလို့ရှိရင်တကယ်တော့ဘုရားသခင်ရဲ့အာသာသမီလို့ကျွန်တော်ကပြောလို့ရှိရင်ဖျားသခင်ကသူ့ရဲ့မျက်နှာမရဘူးကျွန်တော်ကဆိုလို့ရှိရင်
ဘုရားသခင်ရဲ့စကားကိုနားထောင်ပြီးတဲ့အခါမှာဆိုလို့ရှိရင်ဘုရားသခင်ပြောတဲ့အတိုင်းလုပ်ဆောင်တဲ့အခါမှာကောင်းကင်ဘုံမှာရှိတဲ့ဘုရားသခင်ဘုရားသခင်ကိုယူရီယာတိပြတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့သားသမီးဖြစ်တယ်ဆိုတော့ယူရီယာနားထဲမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကဆိုလို့ရှိရင်နေ့တိုင်းမှာအသက်တာမှာသွားလို့ရှိရင်ထာဝရဘုရားကိုကိုယ်စားပြီးမှသွားတယ်အဲ့ဒါကြောင့်မို့တုတ်တန်ချမ်းထဲမှာပြောတဲ့အတိုင်းပဲသွားလေရတဲ့နိုင်ထာဝရဘုရားကိုမျက်မှောက်ပြုတော့သူ့ပြုရင်တင်းကြီးလန်ခီလို့ပြည့်နေတော့မူဆိုတဲ့အတိုင်းပဲကျွန်မရဲ့အသက်တာမှာလည်းဘုရားသခင်ကအမြဲတမ်းပဲပြည့်နေပြီးတော့ခါကျွန်တော်ကသူဟာလမ်းပြပို့ဆောင်ပေးနေရှိတယ်။ဘာလို့လဲဆိုလို့ရှင်ကျွန်တော်တို့ဟာတက်တာမှာတက်ရှင်တဲ့အခါမှာဆိုလို့ရှင်တစ်ခါလေဒီလောကမှာတက်ရှင်နေတဲ့အခါမှာဆိုတော့လောကလူတွေရဲ့အတူတူသူတို့နဲ့တူသွားပြောဆိုဆက်ဆံရတဲ့အခါမှာတစ်ခါလေကြားလို့ရှင်စိတ်ဆိုးတယ်စိတ်တူတယ်အဲ့လိုမျိုးတွေဖြစ်တတ်တဲ့အခါမှာကျွန်တော်တို့တစ်ခါပြန်ပြီးတော့မှနှုတ်ကပတ်တော်အဖြစ်ပြန်လေသတိရစေတယ်။အဲ့ဒါကြောင့်မလို့နှုတ်ကပတ်တော်အစဉ်မြဲဖတ်ရှုဖို့ရဲ့အစဉ်မြဲနဲ့နှုတ်ကပတ်တော်အဖြစ်အသက်ရှင်ဖို့ရဲ့အဓိကလိုအပ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အတက်တာမှာခံစားရတဲ့ကျေးဇူးတော်တွေကိုလည်းချီးမွမ်းဖို့လိုအပ်တယ်။ဘုရားသခင်ရဲ့ကျေးဇူးတော်ကိုအစဉ်မြဲချီးမွမ်းဖို့နဲ့ချီးမွမ်းတတ်တဲ့အသက်တာလည်းဖြစ်ဖို့ရဲ့အတွက်လိုအပ်ပါတယ်။ဒါကြောင့်မလို့ဘုရားသခင်ကမပြောလို့ဆိုလို့ရှိရင်ယောမဩဝါဒစာခန်းကြီးတင်ငယ်27မှာအကြောင်းကိုထိုသူတို့ဒီဘုရားသခင်ကိုသိပြရပြီဘုရားသခင်ကိုချီးမွမ်းသည့်ဒီတိုင်းချီးမွမ်းကျေးဇူးတော်ကိုလည်းမတိမမှန်အချင်းကြီးတွေးဆခြင်းဒီမရှိတော့မှမဲခြင်းတို့ရောက်ချင်ကျွန်တော်တို့လည်းအဲ့လိုမျိုးဖြစ်ရအောင်လို့ကျွန်တော်တို့ရဲ့နှုတ်ခွတ်တော်အစဉ်မြဲဖတ်ကြားပြတဲ့အခါမှာနေ့စဉ်ဒီတိုင်းမိမိရဲ့အသက်တာကိုလက်တော်ထဲမှာဆက်ကပ်ပန်းနိုင်ပြီးတော့အသက်ရှင်ဖို့ရန်အတွက်ကျွန်တော်အနေနဲ့အနေနဲ့ကြိုးစားလုပ်ပါမယ်ကျေးဇူးတင်ပါတယ်
ာဝေးဒီစိတ်ထဲမှာဘာလို့တာခင်ပြရတဲ့ပြည်တယ်လို့ပြောချင်တယ်ဒီကနေ့ပြောပါရောနော်အဲ့တော့ကျွန်တော်ကျေးဇူးတင်တယ်လို့ရှင်ဒီအတင်းကစားဒီစာဘုံနာမှာနော်ဒီအတင်းမှာရှင်ဒီအတင်းမှာအလုံးကျေးဇူးတင်ပါတယ်လို့ချမ်းမြေ့ကြ